မင်္ဂလာပါရှင်ဝက်စနဒီစီမျိုးတော်ဗီအမေရိကန်တန်ကနေ2015ခုနှစ်ဖေဖော်ဝါရီလ2ရက်တနင်္လာနေ့ညနေခင်းတီဗီစီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်ယူကရိန်းနိုင်ငံအတွက်စစ်လက်နက်နဲ့ကာကွယ်ရေးပစ္စည်းတွေကူညီထောက်ပံ့ရေးအမေရိကန်ကပြန်လည်စဉ်းစားနေတဲ့အကြောင်း New York Times သတင်းစာကဖော်ပြလိုက်ပါတယ်ဂျပန်သတင်းတော်ကန်ဂျီကိုတိုကို IS စစ်သွေးကြော်တွေကခေါင်းဖြတ်တပ်ဖြတ်တဲ့ကိစ္စကိုအသေးစိတ်စုံလမ်းစစ်ဆေးသွားမယ်လို့ဂျပန်ဆိုရကဒီကနေ့မှပြောပါတယ်အမေရိကန်သမ္မတဥပမာက2016ခုနှစ်အတွက်ရာသုံးမှန်းချီငွေစင်း4 trillion ထိသုံးဆွဲဖို့ဒီကနေ့လွှတ်တော်ကိုအဆိုပြုမှာဖြစ်ပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ယူကရိန်းနိုင်ငံအတွက်စစ်လက်နက်နဲ့ကာကွယ်ရေးပစ္စည်းတွေကူညီထောက်ပံ့ရေးအမေရိကန်ကပြန်လည်စဉ်းစားနေတဲ့အကြောင်း New York Times သတင်းစာကဖော်ပြလိုက်ပါတယ်။ယူကရိန်းလုံခြုံရေးတပ်ဖွဲ့တွေအတွက်အရေးကြီးလိုအပ်နေတဲ့စစ်ဘက်ဆိုင်ရာအကူအညီတွေပေးအပ်ရေးအတွက်သမ္မတဘရက်အိုဘားမားအနေနဲ့ဆုံးဖြတ်ချက်မချရသေးပေမဲ့ဆွေရတာဝန်ရှိသူတွေကပြန်လည်သုံးသပ်နေတဲ့အကြောင်းနေ့တုန်းကပဲဒီ New York Times သတင်းစာကအရေးသားခဲ့တာပါ။ယူကရိန်းနိုင်ငံကိုစီးရေးအကူအညီတွေပေးသင့်မသင့်အမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီနောက်ပူးတဲ့စစ်ဦးစီးချုပ်များဥက္ကဋ္ဌအဖွဲ့ချုပ်ကြီး Martin Dempsey သမ္မတရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ် Susan Rice တို့ဆွေးနွေးနေကြတယ်လို့လည်းအမည်မဖော်လိုသူအစိုးရအရာရှိတွေကိုကြားပြီးတော့ဖော်ပြထားပါတယ်။ပြည်ခဲ့တဲ့နိုဝင်ဘာလကတည်းကဒီယူကရိန်းသမ္မတပက်ထရိုပိုလိုရှန်ကိုတောင်းဆိုထားတဲ့စစ်ဘက်ဆိုင်ရာအကူအညီတွေပေးရရေးကိုကာကွယ်ရေးဝန်ကြီးချက်ခေကကတော့ထောက်ခံထားတယ်လို့လည်းပြောပါရယ်။မြောက်အတ္တလန္တိတ်စစ်စာချုပ်အဖွဲ့နေတိုးတက်မှုတူဖြစ်တဲ့ဗိုလ်ချုပ်ကြီးဖိလစ်ဘရီလော့ဖ်ကလည်းထောက်ခံထားတဲ့အကြောင်းသတင်းစာကရေးပါရယ်။အမေရိကန်အစ်စ်မြေအရာရှိဟောင်း၈ဦးပူးတွဲပြုစုထားပြီးတော့ဒီကနေ့ထုတ်ပြန်ဖို့ရှိနေတဲ့သေချာလွတ်လပ်တဲ့အစီရင်ခံစာမှာယူကရိန်းနိုင်ငံကိုစစ်လက်နက်နဲ့ကာကွယ်ရေးပစ္စည်းဒေါ်လာတန်း3000ဘူးအကူအညီပေးဖို့တိုက်တွန်းထားတဲ့အတွက်လည်းအမေရိကန်နိုင်ငံကြီးလောကမှာအခြေတည်ဖြစ်စရာတွေပေါ်ပေါက်နေတယ်လို့ New York Times သတင်းစာကဖော်ပြထားပါတယ်ရှင်။ဂျပန်သတင်းတောက်ကန်ကြီကိုတိုကို IS Islamic စစ်သွေးကြွားတွေကခေါင်းဖြတ်တပ်ဖြတ်တဲ့ကိစ္စကိုအသေးစိတ်စုံစမ်းစစ်ဆေးမှုတွေလုပ်သွားမယ်လို့ဂျပန်နိုင်ငံကဒီကနေ့တနင်္လာနေ့မှာပဲပြောဆိုလိုက်ပါတယ်။ကန်ကြီကိုတိုသိဆုံးမှုအတွက်ဝမ်းနည်းပူဆွေးနေကြချိန်မှာဂျပန်ဆိုရအတွင်းဝင်ချုပ်ယိုရှိဟီဒါဆူဂါကအခုလိုကတိပြုပြောဆိုလိုက်တာပါ။စမီယိုですね、つながせるために国際社会と連携していくと。そこについてはIS အဖွဲ့အနေနဲ့သူတို့ကျူးလွန်တဲ့ပြစ်မှုအတွက်ပေးဆက်ရအောင်နိုင်ငံတကာအတိုင်းဝိုင်းနဲ့အတူကျွန်တော်တို့ဆက်လက်ပူးပေါင်းဆောင်ရွက်သွားပါမယ်။ဒီကိစ္စအသေးစိတ်စုံစမ်းစစ်ဆေးနိုင်မယ်။ထိရောက်တဲ့နည်းလမ်းတွေကိုရှာဖွေကင်တွယ်သွားပါမယ်လို့ဂျပန်အတွင်းဝန်ချုပ်ယိုရှိဟီဒါဆူဂါကပြောသွားတာပါ။အခုကိစ္စနဲ့ပတ်သက်ပြီးတော့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကလည်းအစိုးရအဖွဲ့ဝန်ကြီးတွေနဲ့ဒီကနေ့အစောပိုင်းကတွေ့ဆုံဆွေးနွေးပါတယ်။ဒီအတွက်တွင်မစ္စတာကိုရိုရဲ့မိခင်ဖြစ်သူကတော့သူရဲ့သားဖြစ်စေခြင်းနဲ့ကဘာကြီးကိုစစ်ပွဲတွေအဆုံးသတ်တဲ့နေရာတစ်ခုဖြစ်ဖို့စစ်ပွဲတွေနဲ့ဆင်းရဲမွဲတင်မှုတွေကနေကလေးငယ်တွေကိုကယ်တင်နိုင်ဖို့သူဆက်လက်လှုပ်ဆောင်သွားမယ်လို့ကတိပေးပြောဆိုသွားပါတယ်။စစ်သွေးကြွတွေဖမ်းဆီးထားတဲ့ဂျော်ဒန်နိုင်ငံသားတိုက်လေယာဉ်မှုနဲ့ပတ်သက်တဲ့လို့တော့ဒီသူ့ရဲ့ကံကြမ္မာနဲ့ပတ်သက်လို့တော့လောလောဆယ်ဘာမှမသိရသေးပါဘူး IS ဘွဲကပြန်လွတ်ပေးဖို့တောင်းဆိုထားတဲ့အသေးခံဘုံခွဲတိုက်ခိုက်သူအဖြစ်တန်တရားရှိထားသူအီရက်အမျိုးသမီးဒီအကျဉ်းသားတယောက်ကိုပြန်လွတ်ပေးဖို့နောက်ဆုံးသတ်မှတ်ထားတဲ့အချိန်ကျော်လွန်ပြီးနှစ်ရက်အကြာမှာပဲမစ္စတာဂိုရိုကိုခေါင်းဖြတ်တတ်တဲ့ဗီဒီယိုခွေထွက်လာတာပါစနေနေ့ကဒီခွေထွက်လာပြီးတဲ့နိုင်ပိုင်းအတွင်းမှာပဲဂျပန်နဲ့အမေရိကန်နိုင်ငံတွေကတော့ IS အဖွဲ့ရဲ့တပ်ဖြတ်မှုတွေကိုပြစ်တင်ရှုံချခဲ့ကြပါတယ်ရှင်အမေရိကန်ဆိုရရဲ့2016ခုနှစ်အတွက်ဗဟုအစိုးရအသုံးစိတ်ကိုဒေါ်လာတန်ပေါင်း၄သန်းအထိချပေးဖို့သမ္မတဥပမာကလွှတ်တော်ကိုအဆိုပြုထားပါတယ်။အမေရိကန်ပြည်ထောင်စုဟာကမ္ဘာစီးပွားပြက်ကက်ကနေပြန်လည်နလန်ထူလန်အောင်မင်းဲစူးစမ်းနေရချိန်မှာပဲဒီသမ္မတကချမ်းသာသူတွေကိုအခုံပိုးတိုးကောက်ပြီး2017ခုနှစ်ကတည်းကရှိခဲ့တဲ့ဒီအလိုအလောက်အစိုးရအသုံးစိတ်လျှော့ချထားတာကိုဖြေလျော့ဖို့တောင်းဆိုသွားပါတယ်။သမ္မတရဲ့2016ဘတ်ဂျက်မှာဒီနိုင်ငံရဲ့အဝေးပြေးလမ်းမတွေတရားတွေနဲ့အဓိကကျတဲ့တခြားအခြေခံအဆောက်အဦတွေပုံမကောင်းလာအောင်လုပ်ဖို့စရိတ်တန်းနှစ်သိန်းရရှိအောင်လို့ဒီနိုင်ငံသားကစီးပွားရေးလုပ်ငန်းကြီးတွေကို14ရာခိုင်နှုန်းအထိအကောက်ခွန်တစ်ချိန်ကောက်ခံဖို့ပါဝင်ပါတယ်။ချမ်းသာသူတွေကိုအခွန်ပို့ပြီးတော့တိုးကောက်ရင်ဝင်ငွေနည်းတဲ့သူတွေနဲ့ဝင်ငွေအလက်အလက်တန်းစားရရှိသူတွေအတွက်ငွေတန်း3သိန်းကျော်ရှိလာလိမ့်မယ်လို့ဒီဘတ်ဂျက်ကိုရေးဆွဲသူတွေကပြောပါတယ်။ဒီအဆိုပြုဘတ်ဂျက်မှာတလောကပဲဒီသမ္မတဥပမာနိုင်ငံတော်အခြေပြမိန့်ခွန်းမှာပြောသွားတာအတော်များများကိုထည့်သွင်းထားတာတွေ့ရပါတယ်။ဒါပေမဲ့ဒီသမ္မတရဲ့အစီအစဉ်ကို Republican တွေထိန်းချုပ်တဲ့လွှတ်တော်ကကန့်ကွက်ဖို့တော့အရေးအယောင်ပြထားပြီးပါပြီ။ Republican တွေဟာချမ်းသာသူတွေကိုအခွန်ပိုတိုးခောက်ဖို့သမ္မတကပြောဆိုနေတာကိုအမြဲတမ်းညှင်းဆန်နေတာပါ။ American ပြည်ထောင်စုရဲ့အသက်အရွယ်ကြီးရွတ်တဲ့နိုင်ငံသားတွေကိုထောက်ပံ့တဲ့ဒီလူမှုဖူလုံရေးနဲ့စစ်မှားရေးဆောင်ရှောက်မှုအစီအစဉ်တွေကနေငွေပိုထွက်လာအောင်လုပ်ဖို့ Republican တွေကစူးစမ်းနေကြတာပါရှင်။
မျိုးသားပညာရေးကိုကန့်ကွက်ဆန္ဒပြနေကြတဲ့ကျောင်းသားကိုယ်စားလှယ်တွေနဲ့အတူအစိုးရဒီလွှတ်တော်နဲ့ပညာရေးပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNER ကိုယ်စားလှယ်တွေပါဝင်တဲ့လွေးပွင့်ဆိုင်တွေ့ဆုံမှုမှာဒီဆွေးနွေးပွဲအတွက်မူပေါင်းတွေကိုချမှတ်သဘောတူခဲ့ကြပါတယ်။ဆွေးနွေးပွဲအတွင်းကျောင်းသားတွေနဲ့အစိုးရတာဝန်ရှိသူတွေအကြားမှာသမဂ္ဂစကလုံးအသုံးလုံးနဲ့ပတ်သက်လို့အငင်းပွားမှုတချို့ရှိခဲ့တယ်လို့ပဲအစိုးရဘက်ကနေပြီးတော့ဒီဆန္ဒပြနေကြတဲ့ကျောင်းသားတွေကိုတပိတ်လန့်ဖို့ထပ်မံပြောဆိုခဲ့တယ်လို့ကျောင်းသားတပိတ်ခေါင်းဆောင်ကိုမင်းသွေးသက်ကပြောပါတယ်။နောက်တစ်ချိန်ဆွေးနွေးပွဲကိုတော့နေပြီးတော့မှဆက်လက်ကျင်းပသွားမယ်လို့ဆိုပါရယ်။တစ်ချိန်တည်းမှာပဲဒီမန္တလေးကနေစတင်ပြီးတော့ခရီးရှည်ချီတက်လာနေတဲ့ကျောင်းသားတွေကတော့ဒီကနေ့ရင်းနှံကျောင်းကနေမကွေးမြို့ကိုဆက်လက်ချီတက်ခဲ့ကြပါရယ်။ပြည်ကနေ့ကဒီပြုပြတန်းခဲ့တဲ့အမျိုးသားပညာရေးဥပဒေမှာဗဟုချုပ်ကံမှုများလို့နေပြီးကျောင်းသားသမဂ္ဂနဲ့အဖွဲ့အစည်းတွေကိုလွတ်လပ်စွာဖွဲ့စည်းခွင့်ပေးမထားတဲ့အပေါ်မှာဝေဖန်မှုတွေရှိခဲ့တယ်လို့ပဲဒီပြတန်းချက်တွေကိုပြင်ဆင်ပေးဖို့နိုင်ငံတော်ဝန်မှကျောင်းသားတွေကဆန္ဒပြနေကြတာပါရှင်။ထန်းနိုင်ငံဘက်ကောက်မြို့တော်ကအစစ်မြေကုန်တိုက်တစ်ခုအနီးမှာဘုံးနှလုံးပောက်ကွဲခဲ့တဲ့ကိစ္စနဲ့ပတ်သက်လို့အာဏာပိုင်တွေကစုံစမ်းတင်စုံစမ်းနေပြီးတော့ဒီလုံခြုံရေးတွေကိုလည်းတွန့်မြင့်ချထားပါဗျ။ပြီးခဲ့တဲ့နှစ်ထဲစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်သွေးထွက်တမ်းယူအကြမ်းဖက်မှုတွေလျော့ပါလာနေချိန်မှာပဲဘန်ကောက်မြို့လည်းက CN ဘရန်ဂွန်ကုန်တိုက်မှာပောက်ကွဲမှုဖြစ်ခဲ့တဲ့အတွက်ဘက်စကာဂိတ်တွေဘူဒာယုံတွေအပါအဝင်အများပြည်သူသွားလာရနေရာတွေမှာလုံခြုံရေးတွေကိုတွန့်မြင့်ချထားတာပါ။မင်းညာပိုင်းကဖြစ်ပွားခဲ့တဲ့ပောက်ကွဲမှုကြောင့်လူနှစ်ဦးထိခိုက်ဒဏ်ရာတချို့ရခဲ့တယ်လို့အနီးနားကအဆောက်အဦနဲ့အနေငယ်ပျက်စီးသွားပါတယ်။လျှက်စစ် transformer တစ်ခုရဲ့နောက်မှာထောင်ထားတဲ့ဘုံးတွေပောက်ကွဲမှုကြောင့်လမ်းသွားလမ်းလာတွေအထိတ်တလန့်ဖြစ်ခဲ့ကြရတယ်လို့မြို့ပယထားတွေကိုလည်းမင်းညာပိုင်းကနိုင်ဝက်လောက်ပိတ်ခဲ့ရပါတယ်။ထန်းနိုင်ငံရဲတပ်ဖွဲ့အကြီးအကဲစွန်မြွတ်ပန်ပူမူဝံကတော့ဖောက်ခွဲရေးပစ္စည်းတွေပါဝင်တဲ့တံပိုက်လုံးနဲ့အချိန်ကဲပောက်ကွဲအောင်ဖန်တီးထားတဲ့အိမ်တွင်းဖြစ်ဘုံးတွေဟာလူတွေထိခိုက်သေးချေစေဖို့မဟုတ်ပဲအထိတ်တလန့်ဖြစ်အောင်ရည်ရွယ်ပုံရတယ်လို့ပြောပါတယ်။ထားဝင်ကြီးချုပ်ပရာယွတ်ချက်အိုချာကလည်းဒီပောက်ကွဲမှုဖြစ်ပွားရနေရအနီးတစ်ဝိုက်ကလုံခြုံရေးကင်မရာတွေကိုလေ့လာဆန်းစစ်ဖို့ညွှန်ကြားထားပြီးတာဝန်ရှိသူတွေအနေနဲ့အပြင်းထန်အရေးယူခံရမယ်လို့လည်းသတိပေးခဲ့ပါတယ်။တိုင်းပြည်မှာတည်ငြိမ်မှုကိုပြတ်ပြားစေလိုတဲ့သူတွေရှိနေဆဲဖြစ်တဲ့အတွက်ဘန်ကောက်မြို့မှာစစ်အုပ်ချုပ်ရေးဆက်လက်ပြဋ္ဌာန်းမှုလိုတယ်လို့လည်းဝန်ကြီးချုပ်ကပြောဆိုခဲ့ပါရယ်ရှင်။ပြည်သူ့ရှာကိုလိုနီဟောင်းဟောင်ကောင်ကျွန်းမှာဒီမိုကရေစီတောင်းဆိုဆန္ဒပြမှုတွေပြည်ခဲ့တဲ့နှစ်ကုန်ပိုင်းကရပ်ဆိုင်းသွားပြီးတဲ့နောက်ပထမဆုံးအကြိမ်ဖြစ်တဲ့မနေ့ကတနင်္ဂနွေနေ့ကတော့ဆန္ဒပြသူထောင်တဲ့ချီလမ်းမတွေပေါ်မှာပြန်လည်ထွက်လာပြီးဆန္ဒပြခဲ့ကြပါတယ်။ပြည်ခဲ့တဲ့စက်တင်ဘာလနှောင်းပိုင်းကစတင်ခဲ့ပြီးဟောင်ကောင်မြို့ရဲ့အဓိကလမ်းမကြီးတွေကိုနှစ်လခွဲလောက်ပိတ်ဆို့ဆန္ဒပြခဲ့ကြတဲ့ Occupy Central လှုပ်ရှားမှုလို့ခေါ်တဲ့ဒီလှုပ်ရှားမှုပြိုနောက်ထပ်ထပ်လုပ်မှာမဟုတ်ပဲငင်းငင်းငင်းပဲဆန္ဒပြသွားမှာဖြစ်တယ်လို့ဥဆောင်လှုပ်ရှားသူတွေကပြောပါတယ်။ဆန္ဒပြသူတွေကဟောင်ကောင်အုပ်ချုပ်ရေးမှူးလျန်ချွန်ယင်းယာရုကနေနှုတ်ထွက်ပေးဖို့နဲ့2019ခုနှစ်ဟောက်ကောင်ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းတွေကိုတရုတ်ပြည်မကြီးအစိုးရကစစ်စစ်ရွေးချယ်မဲ့ဆုံးဖြတ်ချက်ကိုပြန်လည်ပြင်ဆင်ပေးဖို့တောင်းဆိုနေကြတာဖြစ်ပါရဲ့ရှင်။အနောက်အာဖရိကဒေသမှာဘိုကိုဟာရမ်စ်သွေးကြွတွေကိုတိုက်ခတ်ချေမှုဖို့အတွက်တပ်ဖွဲ့အင်အား 9,500 ဆင့်လွတ်ရေးအစိုးပြုချက်အကောင့်ထဲပေါ်လာဖို့အတွက်အာဖရိကသမဂ္ဂကဆက်လက်ကြိုးပမ်းနေပါတယ်။ We wish to express our full support.For the efforts of the member countries of the late Boko Haram စစ်သွေးကြွအဖွဲ့ကိုချိန်မုံမှုနိုင်ငံပေါင်းစုံပါဝင်တဲ့ပူးရဲလုပ်ငန်းအဖွဲ့အဖွဲ့စည်းနိုင်ရေးအထူးသဖြင့် Lake Chat မြစ်ဝမ်းဒေသကော်မရှင်အဖွဲ့ဝင်နိုင်ငံတွေနဲ့ဘယ်နေနိုင်ငံတွေရဲ့ကြိုးပမ်းမှုတွေကိုကျွန်တော်တို့အပြည့်အဝထောက်ခံသွားဖို့ဆန္ဒရှိပါတယ်လို့အာဖရိကသမဂ္ဂဥက္ကဋ္ဌတာဝန်ယူထားတဲ့စင်ဘာဝေသမ္မတရောဘတ်မူဂါဘီကပြောဆိုသွားတာပါ။ Ethiopia နိုင်ငံ Addis Ababa မှာဒီနှစ်ရက်ကြာဆွေးနွေးပွဲနောက်ဆုံးရက်ဖြစ်တဲ့စနေနေ့ကအာဖရိကသမဂ္ဂခေါင်းဆောင်တွေအကြားဒီတက်ဖွဲ့တွေဆင်လို့ရင်းနဲ့ပတ်သက်လို့သဘောတူညီချက်ရယူခဲ့ကြတာပါကုလသမဂ္ဂရဲ့အဆိုပြုချက်ကိုအကောင့်ထည့်ဖို့ပြီးတက်ဖွဲ့တွေဖွဲ့စည်းဆင်လို့နိုင်ဖို့ရန်ပုံငွေချေးရှာဖွေတာတွေကိုအာဖရိကသမဂ္ဂကလှုံ့ဆော်သွားမှာဖြစ်ပါတယ်ရှင်တချင်ကဆင်အနာရှင်လက်အောက်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်နေအကြွကြွကြခံနေရတဲ့အချိန်သူနဲ့သူ့ကိုထောက်ခံသူတွေအကြားမှာဟန့်ထားထားခဲ့တဲ့အင်ရှိချက်ဝင်းတရကားဟောင်းကြီးကိုလေးလံတင်ရောက်ချဖို့ရှိပါတယ်။လာမယ့်သတင်းပတ်အနေနဲ့အတွင်းအမေရိကန်ဒေါ်လာ2,000,000နဲ့စပြီးတော့လေးလံတင်သွားမယ်လို့လက်ရှိတကားပိုင်ရှင်ဦးစိုးညွန့်ကဒီကနေ့ပဲပြောပါတယ်။ရောက်ချလို့ရတဲ့ငွေကိုတော့ဒေါက်ဆန်းစုကြည်ရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံချုပ်တဲ့စားလုပ်တဲ့နေရာမှာကူညီသွားမယ်လို့သူကပြောပါတယ်။ဒေါ်ဆန်းစုကြည်နေအချက်ချုပ်ကြခံခဲ့ရတဲ့ကာလတခြားဒီချက်ဝင်းတရားကိုကင်ပြီးတော့လူလူတွေကိုအချိန်ချင်းနှုတ်ခွန်းစကားတွေမိန့်ခွန်းတွေပြောကြားခဲ့တာပါဒီချက်ဝင်းတကားဟာမြန်မာနိုင်ငံရဲ့တမိုင်းမြန်မာဒီမိုကရေစီလှုပ်ရှားမှုရဲ့တမိုင်းကိုဖော်ပြတဲ့တကားဖြစ်တယ်လို့တကားပိုင်ရှင်ဦးစွန်းညွန့်ကပြောပါတယ်ဒီတကားရဲ့တန်ဖိုးကိုသူနားလည်တဲ့အတွက်ပစ္စည်းဟောင်းပစ္စည်းပြတ်တွေပြင်သူတွေထံကနေပြီးတော့ဒေါ်လာရာခိုင်နှုန်းပေးပြီးပြန်လည်ဝယ်ယူခဲ့တာလို့လည်းသူကပြောပါတယ်
ဒီတကားဟာပြတိုက်တစ်ခုမှရှိတဲ့အရာဖြစ်ပေမဲ့လောလောဆယ် NLD ပါတီအနေနဲ့ရုပ်ချုပ်သစ်တိစဖို့အတွက်အ мян ဆုံးလိုအပ်နေတာကြောင့်ဒီတကားကိုလေလံတင်ရောင်းချပြီးတော့ရတဲ့ငွေချင်းနဲ့ကူညီပေးသွားဖို့ဆုံးဖြတ်ခဲ့တာလို့လည်းတကားပိုင်ရှင်ကပြောပါတယ်ရှင်ဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်ဒီကနေ့တနင်္လာနေ့မှာပဲသမ္မတဥဘာမာကဒီ2016ခုနှစ်အတွက်အစုပြုထားတဲ့ဘုအစိုးရအသုံးစရိတ်ဒေါ်လာသန်းပေါင်း၄သန်းသုံးဆွဲရမှုကြောင်းကိုလွှတ်တော်ကိုတင်ပြမှာဖြစ်ပါတယ်ချမ်းသာကြွယ်ဝသူတွေစီကအခွန်တွေတိုးကောက်ရင်းနဲ့အရင်ကလိုအစိုးရအသုံးစရိတ်ဖျက်တောက်တာမျိုးတွေဆက်မလုပ်တော့ဘူးအစုပြုချက်ဟာဒီမိုကရက်ပါတီနဲ့ဒီလွှတ်တော်နှစ်ရက်စလုံးကလွှမ်းမိုးထားတဲ့ Republican Party အကြားအချိန်တော်ကြာညှိခုံဆွေးနွေးဖို့အစပြုလိုက်တာဖြစ်တယ်လို့ကွဲလွဲချက်တွေလည်းအကြီးအကျယ်ရှိလာနိုင်ပါတယ်။ VOA သတင်းတောက် Michael Bowman ရဲ့သတင်းလွှာကိုတော့ဦးသိန်းထိုက်ကတင်ပြပါမယ်ရှင်။ဘိုးအစိုးရသုံးစိတ်နဲ့ပတ်သက်လို့သတင်းကောင်းတစ်ခုကတော့အသုံးစိတ်လုံငွေပြမှုတွေကပြီးခဲ့တဲ့နှစ်ပိုင်းတွင်နဲ့စာရင်း90ရာခိုင်နှုန်းကျော်ညှိနှိုင်းသွားခဲ့တာပါ။အမေရိကန်ပြည်ထောင်စုရဲ့ထိုးတက်လာတဲ့ဗန္ဓာရေးအခြေအနေကြောင့်အရင်နှစ်တွေကနဲ့မတူတော့ပဲကြည့်ရင်လိုအပ်ချက်တွေကိုအာရုံစိုက်ခွင့်ရလာပြီဆိုပြီးသမ္မတဥဘာမာကပြောဆိုထားတာပါ Middle class economics means helping working families ပထမဆုံးလူလာတန်းစားတွေရဲ့စီးပွားရေးကောင်းဖို့ဆိုတာကိုပြောရရင်အလုပ်လုပ်နေတဲ့မိသားစုတွေအတွက်လုံခြုံမှုပိုပြီးပေးနိုင်ဖို့လိုတယ်ဆိုတာပြောရပါလိမ့်မယ်ကလေးငယ်တွေဆောင်းလျှောက်ရေးနောက်ကောလိပ်ထားနိုင်ဖို့ကျန်းမာရေးဆောင်းလျှောက်မှုအိုအိမ်ပင်စင်အထောက်ပံ့ကျွန်တော်ရဲ့အသုံးစရိတ်အစိုးပြချက်ကဒီကိစ္စတွေအားလုံးကိုဖြည့်ဆည်းပေးမှာပါအလုပ်လုပ်တဲ့မိသားစုတွေစီကအခွင့်အရေးရှော့ကောက်ဖို့နဲ့နှစ်စဉ်သူတို့အိတ်ကတ်ထဲကိုဒေါ်လာထောင်နဲ့ချီပြန်ထည့်ပေးနိုင်ဖို့ဖြစ်ပါတယ်အစိုးရအသုံးစရိတ်တွေကိုနေရာတိုင်းနှီးပါရှော့ချခဲ့တဲ့အတွက်အမေရိကန်စစ်တပ်အတွက်စီးရေးပြင်ဆင်မှုတွေကနေအီဘိုလာရောဂါတိုက်ဖျက်ရေးလို့ကဏ္ဍတိုင်းပေါ်မှာရိုက်ခတ်မှုတွေရှိခဲ့ပါတယ်အခုသမ္မတရဲ့ဗန္ဓာရေးအစိုးပြချက်ကဒီလိုအသုံးစရိတ်ဖျက်တောက်တာတွေကိုဆက်မလုပ်ဖို့အစိုးပြုထားတာဖြစ်ပါတယ်။ဒါပေမဲ့လည်းအမေရိကန်အစိုးရဗန္ဓာရေးအသုံးစရိတ်လာလာအားလုံးချောမွေ့ကောင်းမွန်နေတာတော့မဟုတ်သေးပါဘူး။အသုံးစရိတ်လုံငွေပြမှုတိုင်းမှာတေးသည့်ဖြစ်စေကြီးစီဖြစ်စေအမေရိကန်ပြည်ထောင်စုရဲ့အမျိုးသားချွေးမီတန်ပေါင်း18သန်းကိုလက်ရှိနေထားတဲ့ထပ်တိုးအောင်လုပ်သလိုဖြစ်နေပါတယ်။ Republican ထက်လွတ်တော်အမတ် John Cornyn ဆိုရင်သမ္မတဥပမာရဲ့အသုံးစရိတ်အစိုးပြုချက်ကစိတ်မမီတော့ဘူးဆိုပြီးတော့အခုလိုဝေဖန်ပါတယ်။I'm concerned that the budget will be loaded with more taxes. ကျွန်တော်ဆိုရင်ငါကအစိုးရအသုံးစရိတ်ကြောင့်အခွန်တွေပိုပြီးတိုးမယ်။သုံးဆွဲတာတွေပိုများလာပြီးတော့ကျွေးမီတွေထပ်တိုးလာပါဘူး။ဒါကအတိုင်းပြည်ရေရှည်တည်တံ့ကိုအထောက်အကူပြုမဲ့လမ်းကြောင်းတစ်ခုမဟုတ်ပါဘူး။ကျွန်တော်တို့ကကိုယ်မှရှိတာတွေပိုပြီးသုံးနေကြတော့မှာပဲ။ Congress လွှတ်တော်အတွင်းမှာရှိတဲ့ committee တွေအနေနဲ့လည်း Republican တွေဘက်ကဗန္ဒာကြီးဆိုင်ရာဦးစားပေးချက်တွေကိုထင်ရတဲ့အသုံးစရိတ်ဆိုပြချက်တွေကိုရေးဆွဲပါလိမ့်မယ်။ဒီရဲအသုံးစိတ်တွေကိုချော့ချပြီးစီးပွားရေးလုပ်ငန်းရှင်တွေကိုအခွန်တွေလျှော့ပေးမဲ့အကျိုးခံစား권တွေပေးဖို့ဆိုတာတွေပါဝင်ပါတယ်။ဒါ ਈ ပဲလဲတတိပုဂ္ဂလအထက်လွှတ်တော်အမတ်တယောက်ဖြစ်တဲ့ Bernie Sanders ကတော့ Republican တွေဘက်ကထုတ်ပြောနေတဲ့အသုံးစိတ်လုံငွေပြမှုနဲ့ကျွေးမီပြဿနာဆိုရင်ကျက်ဗန္ဓာရေးချိန်ဝင်ရှာမကြည့်များမှုဆိုတာတွေကပြီးခဲ့တဲ့နှစ်ပိုင်းအတွင်းသူတို့ရဲ့ပြောဆိုချက်တွေနဲ့ကွဲလွဲနေတယ်လို့ဝေဖန်ပါတယ်။ Again by saying I am delighted.သုံးစရိတ်လုံငွေပြမှုနဲ့အမျိုးသားချွေးမီကိစ္စမှာကျွန်တော်မိတ်ဆွေ Republican တို့အကြီးအကျယ်စိုးရိမ်နေကြောင်းပြောလာတာတွေပေါ့ကျင်းတဲ့သဘောကျမိပါတယ်ဒါမဲ့မေးချင်တာကပြီးခဲ့တဲ့နှစ်ပေါင်းများစွာအီရတ်စစ်ပွဲကိုဆင်နွှဲခဲ့တဲ့အချိန်ဒီစစ်ပွဲအတွက်ပေးရမှာတွေမိနေခဲ့တဲ့အချိန်ကသူတို့ဘယ်မှာရောက်နေတယ်လဲဆိုတာပါအမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေအရ Congress လွှတ်တော်အနေနဲ့အခွန်ကောက်ခံရေးနဲ့အသုံးစိတ်ဆန်ရာဥပဒေတွေကိုအတည်ပြုခွင့်ရှိပါတယ်ဒါပေမဲ့လည်းဒီဥပဒေတွေကိုသမ္မတကလက်မှတ်ရေးထိုးမှအတည်ဖြစ်ပြီးသမ္မတဘက်ကဗီဒီယိုအနားနဲ့ပယ်ချခွင့်လည်းရှိပါတယ်။ဒါကြောင့်လည်းလက်ရှိအစိုးရသုံးစိတ်တည်တန်းကုံဆိုးတော့မယ်။လာမယ့်စက်တင်ဘာလကိုပကြောခင်မှာအစိုးရလုပ်ငန်းတွေဆက်ပြီးလည်ပတ်ဖို့ဆိုရင်အစိုးရနဲ့လွှတ်တော်ကြားသဘောတူညီချက်ရဖို့လိုအပ်ကြောင်းပါခင်ဗျာ။အမေရိကန်အရှေ့ဘက်နဲ့အနောက်ဘက်ခြမ်းမိုင်ပေါင်းထောင်ချီအကွာအဝေးမှာပထမဆုံးဆက်သွယ်စကားပြောခဲ့တဲ့ကမ္ဘာပေါ်မှာပထမဆုံးဝေးပြောဖုံးတီထွင်ခဲ့တာအခုဆိုရင်နှစ်ပေါင်း100ပြည့်သွားပါပြီ။ဒီကနေ့ခင်မာရေပန်းစားနေတဲ့အစ်မစ်စမတ်ဖုန်းတွေကိုမွေးဖွားပေးခဲ့တဲ့သမိုင်းဝင်တယ်လီဖုန်းတီထွင်မှုအကြောင်း AP သတင်းဆောင်မတဲ့ပုဂ္ဂိုလ်တော့ကိုအောင်လွင်ကတင်ပြပါမယ်ရှင်။နှစ်100ပြည့်ထိမ့်မှတ်ဖြစ်ဆန်ဖရန်စစ္စကိုမြို့မှာပြသထားတဲ့တယ်လီဖုန်းမှာတော့ဒီကနေ့ခေတ်လိုကင်မရာတွေဖန်သားပြနေမှာပါပဲ။စကားပြောခွင့်နဲ့နားထောင်ခွင့်ကိုပဲရေရွရှင်ရှင်တွေ့နိုင်ပါတယ်။အမေရိကန်ရှေ့ဘက်ခြမ်းနဲ့အနောက်ဘက်ခြမ်းကိုပထမဆုံးအကြိမ်ဆက်သွယ်မှုကတော့ကမ္ဘာမှာပထမဆုံးတယ်လီဖုန်းကိုတီထွင်ခဲ့တဲ့အလက်ဆန်ဒါဂရီဟမ်ဘဲကပဲဖန်တီးခဲ့တာပါ။1915ခုနှစ်ဇန်နဝါရီလ25ရက်နေ့မှာပဲဆန်ဖရန်စစ္စကိုမြို့မှာရောက်နေတဲ့လက်ထောက်တူဖြစ်သူသောမတ်စ်ဝတ်ဆန်ကိုနယူးယောက်မြို့ကနေအစမ်းခေါ်ကြည့်ခဲ့တာဖြစ်ပါတယ်။
အမေရိကန်ဆက်သွယ်ရေးလုပ်ငန်းတစ်ခုဖြစ်တဲ့ AT&T ရဲ့ကယ်လီဖိုးနီးယားပြည်နယ်ရုံးဥက္ကဋ္ဌကဲမက်နီလီကတော့ဒီကနေ့ကတယ်လီဖုန်းရဲ့ပထမဆုံးခြေလှမ်းတစ်လမ်းလို့ဆိုပါတယ် Thinking about the ability to transmit the human voice မမောင်းတုံးတောင်းလေးတောင်ကျော်အကွာအဝေးလူတယောက်ရဲ့အတန်ကိုကြားနိုင်ဖို့ဆိုတာဟာလုံးဝမဖြစ်နိုင်တဲ့ကိစ္စလို့ယူဆခဲ့ကြတာပါလူတွေရဲ့အသိဉာဏ်ပညာတွေလက်ဝါးတွေရောက်လာတဲ့အထိစမတ်ဖုန်းတွေနဲ့ဒီကနေ့ခေတ်ကိုအလင်းအမြန်ပြောင်းလဲလာတာကိုကြည့်မယ်ဆိုရင်တကယ့်ကိုခီးရှည်ကြီးတစ်ခုလည်းဖြစ်ပါတယ်အစမ်းဆက်သွဲတာကိုစောင့်ကြည့်နားထောင်ခဲ့တဲ့သူတွေထဲမှာတော့အဲ့ဒီချင်းကအမေရိကန်သမ္မတဝူဒရိုဝီဆန်ခုခါ AT&T ကုမ္ပဏီဖြစ်လာခဲ့တဲ့အမေရိကန်တယ်လီဖုန်းနဲ့ကျင်းနယ်ကုမ္ပဏီရဲ့ဥက္ကဋ္ဌသီယိုဒိုဗေးတို့လည်းပါဝင်ခဲ့ကြတာပါကယ်လီဖိုးနီးယားပြည်နယ်သမိုင်းသူတေသီအဖွဲ့ရဲ့အမှုဆောင်ညွှန်ကြားမှုအန်တီယာဟတ်တစ်ကတော့သမိုင်းတွင်မဲ့စံသက်မှုတွေအခြေယူစီစဉ်ခဲ့ရတယ်လို့ပြောပါတယ် American Telephone and Telegraph System United the country on January 1955ခုနှစ်ဇန်နဝါရီလ25ရက်နေ့မှာ American Telephone နဲ့ဂျင်းနန်ကုမ္ပဏီကတိုင်းပြည်ကိုစူးစီးပေးလိုက်တာပါဒီလိုဖုံးခေါ်နိုင်ဖို့လဲလိုအပ်တဲ့အခြေခံအဆောက်အဦတွေကို၄နှစ်ကြာအောင်အုံမြစ်ချစီစဉ်ခဲ့ရပါတယ်အမေရိကန်ပြည်ထောင်စုရှေ့နဲ့နောက်ဖက်ခြမ်းကိုဖြတ်ပြီးတယ်လီဖုန်းဆက်သွယ်ရေးလိုင်းအတွက်ဆော့လူရေးပစ္စည်းတန်ချိန်ပေါင်း 2,200 ရောက်ကိုလည်းသုံးစွဲခဲ့ကြရတာပါ Actually it represented almost 7,000 miles of telephone တကယ်တော့ဒီနေရာတွေကိုဆက်သွယ်နိုင်ဖို့မိုင်း 9,000 နီးပါးရှိတဲ့ဝိုင်ယာကြိုးတွေတွေ့တန်းခဲ့ရတာပါကျမတို့ကိုခင်မိလာပြီလို့ထင်ကြပါတယ်အခုဆိုရင်ဒီပိုင်းထဲမှာလူအများနဲ့ဖုန်းခေါ်စကားပြောနိုင်ပြီမဲ့လွန်ခဲ့တဲ့နှစ်ပေါင်း100 1955ခုနှစ်မှာသူတို့ကဖြစ်အောင်လုပ်ခဲ့ကြရတာပါကဘာမှာပထမဆုံးအဝေးပြောဖုံးဖြစ်နေလေခေါ်ဆူကားကတော့တိတ်တော့မသက်တာလာပါဘူး1955ခုနှစ်ကအစမ်းခေါ်တဲ့အချိန်မှာ3မိနစ်ကိုဒေါ်လာ20ကုန်ကြပြီးအခုခေတ်ငွေနဲ့ဆိုရင်တော့ဒေါ်လာ900လောက်ရှိပါတယ် AT&T ကုမ္ပဏီထံကငှားရမ်းထားတဲ့မူရင်းတယ်လီဖုန်းတွေကိုတော့ကယ်လီဖိုးနီးယားပြည်နယ်သမိုင်းသူတည်တီအဖွဲ့ကကမ္ဘာကထလို့စီစဉ်တဲ့ဆန်ဖရန်စစ္စကိုမြို့က1955ခုနှစ်ကမ္ဘာအာကာသတိုက်ပွဲပြပွဲမှာဒီနှစ်ကုန်ထိပြသထားမှာဖြစ်ပါတယ်ခင်ဗျာVOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားပါ Twitter အစာမျက်နှာမှာတော့ VOA Bemis ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube အစာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်အမေရိကန်ဖုတ်ဘောလို့လူသိများတဲ့စူပါဘိုးပြိုင်ပွဲတွေကိုစောင့်ကြည့်သူလူ115သန်းလောက်ရှိမယ်လို့ခန့်မှန်းကြပါရယ်ပြိုင်ပွဲတွေအတွင်းမှာဖျော်ဖြေပွဲတွေမှာဆိုရင်လည်းဒီနာမည်ကြီးဆိုတော်တွေပါဝင်သေးဆိုသလိုလမ်းလျှောက်ချီတက်တဲ့တီးဝိုင်းအနေနဲ့စတင်ဖွင့်လှစ်ပါရယ်အမေရိကန်ထက်တန်းကျောင်းပွဲတွေနောက်ကောလိပ်တွေနဲ့အမေရိကန်ဘောလုံးပွဲတွေမှာဒီလိုချီတက်ဖျော်ဖြေတဲ့တီးဝိုင်းတွေကအစဉ်ဆက်လွှမ်းမိုးနေဆဲပါအန်မီလီယူသတင်းပေးပို့ထားတဲ့ဒီဝါရှင်တန်မြို့တော်အနီးနှီးပညာထက်တန်းကျောင်းတို့ကဘင်ခရာတန်ဆုံတီးဝိုင်းကျောင်းကိုတော့နန်းလောင်ကတင်ပြပါမယ်ရှင်အခုမြင်နေရတာကတော့ Washington က Bell နဲ့ McKinley နေပညာထက်တန်းကျောင်းတို့ကကစားပွဲအားလက်ချိန်တွေမှာတီးမုတ်ချီတက်နေတာပါ Bell နဲ့ Tiwine Director Justin Jacob ကတော့ Tiwine ကိုလူတွေအတော်စိတ်ဝင်စားတယ်လို့ဆိုပါတယ် If you have football you're definitely going to ဘောလုံးပွဲဆိုရင်ကျင်းနေ Tiwine ရှိပါလိမ့်မယ်ခါတလေဘောလုံးနဲ့တိတ်မကောင်းပေမဲ့ Tiwine ကြီးကိုလူဝင်တာမျိုးရှိပါတယ်ပဲကပြဖြောပြင်မှုတွေကိုလည်းတပြိုင်တည်းလုပ်ကြပါရယ်အချို့ကျောင်းတွေမှာတော့ ticket deal line ကိုတင်းရွညွန့်အဖြစ်ထက်ထားတာပါ Virginia က Fairfax County က Westfield ထက်တန်းကျောင်းကကျောင်းသား၄ပုံတစ်ပုံဖြစ်တဲ့ကျောင်းသား150ကဒီဝိုင်းအဖွဲ့ဝင်နေဖြစ်တယ်လို့ဒီဝိုင်း Director Steven Panoff ကပြောပါရယ် We offer band in the school day and elementary school through middle school and high school သူရည်ကိုခြေခံတီးတတ်တဲ့ကလေးတွေရောလာလာရှိတဲ့ကလေးတွေပါကျွန်တော်တို့စီရောက်လာပါတယ်ဒီလိုကလေးတွေကိုအိမ်မရောကျောင်းမှာပါအထမြောက်အောင်လုပ်တတ်တဲ့အလေးချင်းရအောင်ကျွန်တော်တို့အစွမ်းကုန်တွန်းအားပေးပါတယ် Pan of Garo ချီတက် DY တွေဟာဘောလုံးပွဲတွေကနေတစဉ် DY ချင်းချင်းရှင်ပြိုင်တဲ့အားကစားနည်းအဆင့်ထိကိုရောက်လာတယ်လို့ဆိုပါတယ်ခုမြင်နေရတာကတော့ပုံစံ88မြို့ပါတဲ့ The Wizard of Oz ကိုတီမုတ်တင်ဆက်နေတာပါThe judges will be evaluating are you in step are you out of step is your horn in the right place or what you are going to chill and man phi la so sound chi ba de finally like I said all do you are in near cha chi la so wa paung sat bi a long ko de paung ne sound chi si si ja da ba guitar ne kaok kwet twi de byai ne lou sa ma si che cha ba lai me
တီဝိုင်းမှာပါတဲ့ကန်ဂျက်ဆန်ကတော့အကောင်းဆုံးသရုပ်ဆောင်မွေးဖြစ်အောင်ကြိုးစားမှုနဲ့အလေးအကျင့်တွေသိကိုလိုတယ်လို့ဆိုပါရယ် In the worst memory is probably every band camp when it's 100 degrees outside တီဝိုင်းနေကိုစခန်းသွင်းလေ့ကျင့်တဲ့အဆိုးဆုံးအချိန်ကတော့အပူချိန်38ဒီဂရီလောက်ရှိနေတဲ့နွေရာသီပေါ့ဗျာကျွန်တော်ဆိုရင်ချွေးတွေနဲ့ရွှဲနေနေပြီးသိကိုလည်းပူပါတယ်ဒါပေမဲ့လေကြိုးစားမှုရဲ့ရလတ်ကိုရောရစမြဲပါ Westfield အထက်တန်းကျောင်းကခြေတက်တီဝိုင်းကိုကယ်လီဖိုးနီးယားပြည်နယ်က Pasadena အဆင့်မြင့် Rose ခြေတက်လမ်းလျှောက်ပွဲမှာပါဝင်ဖို့မနစ်ကဖိတ်ကြားခံခဲ့ရပါတယ်ရှင်ဒီတစ်ပတ် American သုံးအင်္ဂလိပ်စာစစ်စစ်မှာတော့ခြေထောက်လိုအဓိပ္ပာယ်ရတဲ့ Food ကိုအခြေခံတဲ့ EDM သုံးလုံးတွေကိုဒေါ်လာလတ်တန်းက George Go နဲ့အတူတင်ပြထားပါတယ်ရှင်မင်္ဂလာပါ American သုံးခုနှစ်စာစီစဉ်ကနေကြိုဆိုပါရစေကျမလာလာသားမမင်္ဂလာပါ Welcome to English American Style I'm George Grow ဒီတစ်ပတ် American သုံးခုနှစ်စာစီစဉ်မှာခြေထောက်လိုအဓိပ္ပာယ်ရတဲ့ foot ကိုအခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်ခုပထမဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ put your foot down ဖြစ်ပါတယ်စာလုံးပေါင်းက put put ကခြားတာ your ယောကသင်ရဲ့FOOT foot ကချတော့ DOWN down ကအောက်ဆိုတော့စကွိုက်ခွန်ရဲ့ဓာတ်ရိုက်ဒီဘက်ကတော့သင်ရဲ့ခြေထောက်ကိုအောက်ကိုချတာဖြစ်ပါတယ်လူတွေကိုသူတို့ပြောတဲ့စကားအပြင်အပြုမူဆိုတဲ့ body language နဲ့လည်းအကဲခတ်လို့ရပါတယ်ခြေထောက်ကိုအောက်ချပြီးဆိုတဲ့အပြုမူကဘယ်လိုသဘောပါလဲလူတူအနေနဲ့သူခြေထောက်ကိုဆောင်ပြီးအောက်ချလိုက်တယ်ဆိုရင်တခုခုကိုအခိုင်အမာလုပ်မယ်လို့ဆုံးဖြတ်လိုက်တဲ့အပြုမူမျိုးလို့ယူဆရမှာပါidiom အဓိပ္ပာယ်ကလည်းအလားတူပါပဲတခုခုကိုလှုပ်ဖို့အခိုင်အမာဆုံးဖြတ်တာကိုရည်ညွှန်းတာဖြစ်ပါတယ်ကျမတို့မြန်မာဘန်းစကားမှာဆိုရင်တော့အပြတ်လှုပ်လိုက်တာမျိုးဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ George Grow ပြတဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ John suffered a heart attack so his wife put her foot down and ordered him to stop drinking John တယောက်နှလုံးလေဖြတ်တယ်လေအဲ့ဒီတော့အရင်မတော့ရဘူးလို့သူမိမကအပြအမိတ်ထုတ်လိုက်တယ်လို့အဓိပ္ပာယ်ရပါတယ်။ George Grow ပြတဲ့ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ John suffered a heart attack. So his wife put her foot down and ordered him to stop drinking. ခုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ get your foot in the door. ဖြစ်ပါတယ်။စာလုံးပေါင်းက get get ကတခုခုဖြစ်ဖို့ကိုစလုပ်တာ why or you are yoga သင်ရဲ့ foot foot ကခြေထောက်I-N in ya te, T-H-E the, D-O-O-R, the door ga da ga, so ro, sa kwaik tu nye, da yai di be ga ro, ti nye chita gu, da ga atuyen be yao ang, lan wen ta ra pi pa re. Di dho ye, bongo miya si te, miyan ji me, so yin, da ga na ne, puin la lu, lu du u ga, tu chita gu, she to bi wen ta re, so yin, eri da ga ga, piyam a bing nang no be, sep puin bu be, shi ba re. Di zin bua ma le, di dai ma be, ခုခုကိုကနည်းနည်းစထားလိုက်ပြီးဆိုရင်ရှေ့မှာလမ်းပွင့်နိုင်ဖို့အခွင့်အလမ်းကိုဖန်တီးပေးရရောက်ပါတယ်။ idiom အဓိပ္ပာယ်ကလည်းအလားတူပါ။ get your foot in the door လို့ပြောရင်ဘာပဲဖြစ်ဖြစ်နည်းနည်းတော့စထားလိုက်ရင်မြေဆန်းခရမ်းပြိုးပြီးသားဖြစ်တဲ့သဘောမျိုးကိုဆိုလိုတာဖြစ်ပါတယ်။ဥပမာအလုပ်တစ်ခုခုကိုရှောက်နိုင်ဖို့အဲ့ဒီလုပ်ငန်းမှာလိုအားသွားပေးထားမယ်ဆိုရင်အလုပ်ခေါ်တဲ့အခါကျကိုကလုပ်ငန်းသဘောနားလည်ပြီးသားဖြစ်နေတဲ့အတွက်အလုတ်လျှောက်ရင်သူများထဲစာရင်ကိုကအလုတ်ရဖို့အခွင့်အလမ်းပိုးတဲ့သဘောမျိုးဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်လို့ George Grow ပြတဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ I got my foot in the door by first working part-time with the company Now after 10 years I have become a manager ကျွန်တော်အဲ့ဒီ company မှာအချိန်ပိုင်းလို့သမားဖြစ်စာဝင်လုပ်ခဲ့တာအခု10နှစ်လုပ်ပြီးသွားတဲ့အခါမှာတော့ကျွန်တော်လည်း manager ဖြစ်နေပြီလို့အဓိပ္ပာယ်ရပါတယ်။ George Grow ပြတဲ့ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ I got my foot in the door by first working part-time with the company. Now after 10 years I have become a manager. ခုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ put your best foot forward. ဖြစ်ပါတယ်။စာလုံးပေါင်းကput put ကထားတာ why or you are your အသင်းရဲ့ best best ကအကောင်းဆုံး foot foot ကခြေထောက် forward forward ကရှေ့သို့ဆိုတော့စကွိုက်ခွန်ရဲ့ဓာတ်ရိုက်ဒီပဲကတော့ရှေ့ခြေလှမ်းရမှာကိုယ်အကောင်းဆုံးခြေလှမ်းကိုပထမလှမ်းလိုက်တာဖြစ်ပါတယ် idiom ဆိုရဲ throw right ဒီပဲကလည်းတိတ်မကွာလှပါဘူးတခုခုလှုပ်တော့မယ်ဆိုရင်ကိုယ်အတွက်အကျိုးရှိစေမယ့်အမှတ်ရစေမယ့်အပြုအမူနဲ့စလုပ်တာကိုဆိုလိုပါတယ်
ဒီသုံးမျက်ပတ်သက်လို့ George Kubi ရဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ When you go for your job interview try to put your best foot forward ခင်ဗျာအလုပ်လျှောက်ဖို့တွေ့ဆုံမိမြန်ကန်ဝင်မယ်ဆိုရင်အရင်ဆုံးအကောင်းဆုံးနဲ့စနိုင်မှုစူးစမ်းတော့လို့ကြိပ်ပေးရပါတယ် George Kubi ရဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ When you go for your job interview try to put your best foot forward cool english american sir american tone english assassin ကိုတင်ပြခဲ့တဲ့ idiom အသုံးတွေကတော့ put your foot down get your foot in the door put your best foot forward တို့ဖြစ်ကြပါလေ english american sir american tone english assassin ကို voe မြန်မာပိုင်းရဲ့ internet စာမျက်နှာပေါ်မှာသင်ခန်းစာအစားအဆုံးကိုစာသားနဲ့ပေါ်ပြပေးထားပါတယ်ဒီအစီအစဉ်ကိုဗီဒီယိုကနေလည်းဖမ်းယူနှားဆင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါလေရှင်။ Thanks for watching. See you next time. English American Side English အစီအစဉ်ကိုကြည့်ရှုအပေးကြတဲ့ကြွယ်လေးအထူးကျေးဇူးတင်ပါတယ်ရှင်။ဒီနေ့သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ယူကရိန်းနိုင်ငံအတွက်စစ်လက်နက်နဲ့ကာကွယ်ရေးပစ္စည်းတွေကူညီထောက်ပံ့ရေးအမေရိကန်ကပြန်လည်စဉ်းစားနေတဲ့အကြောင်း New York Times သတင်းစာကဖော်ပြပါရယ်ယူကရိန်းလူချိုးရေးတပ်ဖွဲ့တွေအတွက်အရေးကြီးလိုအပ်နေတဲ့စစ်ဘက်ဆိုင်ရာအကူအညီတွေပေးရရေးအတွက်သမ္မတဘရက်အိုဘားမားအနေနဲ့ဆုံးဖြတ်ချက်မချရသေးပေမဲ့ဆွေရတာဝန်ရှိသူတွေကပြန်လည်သုံးသပ်နေတဲ့အကြောင်းနေ့လုံးကပဲ New York Times ကရေးတာပါယူကရိန်းကိုစစ်အကူအညီတွေပေးတဲ့မတင်ဒီအမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီ၊ပူရဲစစ်ဦးစီးချုပ်များဥက္ကဋ္ဌဗိုလ်ချုပ်ကြီးမာတင်ဒမ်စီ၊တမရရဲ့မြို့သားလုံခြုံရေးဆိုင်ရာချန်ပီပုဂ္ဂိုလ်ဆူဇာရိုက်စ်တို့ဆွေးနွေးနေကြတယ်လို့အမည်မဖော်လိုသူဆိုရရာရှိတွေကိုကိုးကားဖော်ပြထားတာပါရှင်။ဂျပန်သတင်းတော်ကန်ဂျီကိုတူကို IS Islamic စစ်သွေးကြွားတွေကခေါင်းဖြတ်တပ်ဖြတ်တဲ့ကိစ္စကိုအသေးစိတ်စုံစမ်းစစ်ဆေးမှုတွေလုပ်သွားမယ်လို့ဂျပန်နိုင်ငံကဒီကနေ့တင်းနေလာနေမှာပဲပြောဆိုလိုက်ပါတယ်။ကန်ဂျီကိုတို့တိတ်ဆုံမှုအတွက်ဝမ်းလျက်ပူဆွေးနေကြချိန်မှာဂျပန်ဆွေးရအတွင်းဝင်ချုပ်ယိုရှိဒါဆူဂါကအခုလိုမျိုးကတိပြုပြောဆိုလိုက်တာပါ။ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကလည်းဆွေးရအဖွဲ့ဝန်ကြီးတွေနဲ့ဒီကနေ့ဆော်ပိုင်းပြေဆုံးဆွေးနွေးပါတယ်။မစ္စတာကိုတိုရဲ့မိခင်ဖြစ်သူကတော့သူ့သားဖြစ်စေချင်တဲ့ကဘာကြီးကိုစစ်ပွဲတွေအဆုံးသတ်တဲ့နေရာတစ်ခုဖြစ်ဖို့စစ်ပွဲတွေနဲ့ဆင်းရဲမွဲတေမှုတွေကနေကလေးငယ်တွေကိုကယ်တင်နိုင်ဖို့သူဆက်လက်ကြိုးစားသွားမယ်လို့ကတိပြုပြောဆိုပါတယ်ရှင်။အမေရိကန်ဆိုရတဲ့2016ခုနှစ်အတွက်ဘို့အစိုးရအသုံးစိတ်ကိုဒေါ်လာသန်းပေါင်း၄သန်းအထိချပေးဖို့သမ္မတဥပမာကလွှတ်တော်ကိုအဆိုပြုထားပါတယ်။အမေရိကန်ပြည်ထောင်စုဟာကမ္ဘာစီးပွားပြက်ကက်ကနေပြန်လည်နလန်ထူအောင်မနေ့စူးစမ်းနေရတဲ့အချိန်မှာပဲသမ္မတကချမ်းသာသူတွေကိုအခုပိုတိုးကောက်ပြီး2017ခုနှစ်ကတည်းကဒီအလိုအလျောက်အစိုးရအသုံးစိတ်လျှော့ချထားတာကိုဖြေရောဖို့တောင်းဆိုသွားပါတယ်။ချမ်းသာသူတွေကိုအခုပိုတိုးကောက်ရင်ဝင်ငွေနဲ့ဒီဝင်ငွေအလဲအလက်တန်းစားရှိသူတွေအတွက်ငွေသန်း3သိန်းလောက်ကျော်လောက်ထွက်လာလိမ့်မယ်လို့ဒီဘက်ချက်ကိုရေးဆွဲသူတွေကပြောပါရရှင်အမျိုးသားပညာရေးကိုကန့်ကွက်ကြတဲ့ဆန္ဒပြကျောင်းသားကိုစလဲတွေနောက်အစိုးရလွှတ်တော်နဲ့ပညာရေးပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNER ကိုစလဲတွေပါဝင်တဲ့လေးဝန်ဆိုင်တွေ့ဆုံမှုမှာဆွေးနွေးပွဲအတွက်မူပေါင်းတွေကိုချမှတ်သဘောတူခဲ့ကြပါတယ်ဆွေးနွေးပွဲအတွင်းမှာကျောင်းသားတွေနဲ့အစိုးရတာဝန်ရှိသူတွေအကြားမှာတမကစကလုံးအသုံးလုံးနဲ့ပတ်သက်လို့ငင်းပွားမှုတချို့ရှိခဲ့တယ်လို့ပဲဒီအစိုးရဘက်ကဆန္ဒပြနေကြတဲ့ကျောင်းသားတွေကိုတပိတ်လံဖို့ထပ်မံပြောဆိုခဲ့တယ်လို့ကျောင်းသားတပိတ်ကောင်စာကိုမင်းသွေးသက်ကပြောပါတယ်တချိန်ထဲမှာပဲဒီမန္တလေးကစတင်ပြီးတော့ခီးရှည်ချီတက်လာတဲ့ကျောင်းသားတွေဟာဒီကနေ့ရင်းနှံကျောင်းကနေမကွေးမျိုးကိုဆက်လက်ချီတက်ခဲ့ကြပါတယ်ရှင်ထိုင်းနိုင်ငံဘကောင်းမြို့တော်ကအစ်မေကုံတိုက်တစ်ခုအနီးပုံးနှလုံးပောက်ကွဲခဲ့တဲ့ကိစ္စကိုအာဏာပိုင်တွေကစတင်စုံစမ်းနေပြီးလုံခြုံရေးတွေကိုလည်းထုတ်ပြန်ချထားပါဗျ။ပြီးခဲ့တဲ့နှစ်ထဲဒီစစ်တပ်ကအာဏာသိမ်းခဲ့ပြီးတဲ့နောက်သွေးထွက်တန်ယူအကြမ်းဖက်မှုတွေရော့ပါလာနေချိန်မှာပဲဘကောင်းမြို့လည်းက CN ပါရဂွန်ကုံတိုက်မှာပောက်ကွဲမှုဖြစ်ခဲ့တဲ့အတွက်ဘက်စကာဂိတ်တွေဘူတာယုံတွေအပါအဝင်အများပြည်သူတွာလာတဲ့နေရာတွေမှာလုံခြုံရေးတွေကိုထုတ်ပြန်ချထားပါဗျရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါဗျ။ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။